အကယ်၍များမင်္ဂလာပေါ့အားလုံးပြောနေမင်္ဂလာဆောင်ပြည့်တယ်ဆိုရင်ကိုကျော်တို့ကလေး9လပိုင်းပေါ့9လပိုင်းအပူဆုံးအချိန်မှာနော်ကိုညီနန္ဒရဲ့ထောပတ်ထမင်းကိုလာမဲ့လူတွေကလည်းများတဲ့ခါကျတော့သူ့အနာဘော်လုံးဝင်ကြီးထဲမှာကျွေးမှာဖြစ်ပါတယ်ဟောလားမင်္ဂလာဆောင်ပြီးသွားတယ်လို့ပဲထင်ကြအားတော့လေယူပြီးသွားပြီယူပြီးသွားပြီယူရသေးဘူးလို့ယူရင်ချိတ်ချိတ်တယ်လို့ဘော်လုံးဝင်ထဲမှာကြီးမှာအတွေ့အကြုံတွေကတော့ကိုကျော်တို့ပြောင်းလဲသွားတဲ့အခြေအနေနဲ့အချိန်ခါမှာလိုက်ပြီးတော့မှ platform တွေပေါ်လာတဲ့ခါကျကိုကျော်တို့ရှောက်လန်းကြည့်တာပေါ့နော်စမ်းသပ်ပြီးတော့ရှောက်လန်းကြည့်တဲ့ခါမှာအဆင်ပြေတယ်လုံနိုင်တာကိုတွေ့ရတဲ့ခါကျတော့ဒါလေးကိုဒီဇိုင်းမမတ်နဲ့လုပ်ဖြစ်တာပေါ့နောက်တစ်ခါကျတော့စီးပွားရေးနယ်ပယ်တွေကိုခြေလှမ်းလိုက်တယ်လို့လည်းပြောလို့ရတဲ့ခါကျတော့စီးပွားရေးလုပ်ငန်းတွေလည်းလုံတက်လာတဲ့အမြင်ကလည်းရှိလာတဲ့ခါကျတော့ investment တစ်ခုအနေနဲ့ဒါစီးပွားလေးတွေလည်းလုံကြည့်လာတယ်ပေါ့လေအနုပညာကတော့လုံတော့လည်းလုံတယ်ဒါပေမဲ့အရင်ကလိုမျိုးနေ့စဉ်ရက်ဆက်ကားရိုက်တွေကြီးပဲရှိနေတဲ့ဘဝကတော့မဟုတ်တော့ဘူးပေါ့ပြီးတော့ကိုကလည်းရွေးချယ်ပြီးတော့မှနောက်ပိုင်းအလုပ်တွေလုပ်တဲ့ခါကျတော့စီးပွားတစ်ဖက်အနုပညာတစ်ဖက်ပေါ့လေအဲ့တော့တဖြည်းဖြည်းနဲ့လည်းအတွေ့အကြုံတွေကပို့ပြီးတော့မှစုံလာရလို့လည်းပြောလို့ရတာပေါ့အဲ့ဒါတော့ကိုကျော်ပြောရမလားဆွမျက်နှာပြောမလားကျွန်တော်နည်းနည်းပြောလိုက်ပြီးတော့ကိုကျော်အေးဟုတ်ပြီပါဆိုကိုကျော်ပြောလိုက်သူပြောစရာမရှိပဲမတက်ကြီးရက်နေရမှာဆိုလို့လေမလေးအဟွန်စရာကြီးအမောပါဘာလို့ live ကတော့ရတနာ live တွေကမျက်နှာနဲ့စားကြရပါတော့နောက်ပိုင်းကျတော့တဖြည်းဖြည်းနဲ့လည်းသိရတဲ့အချိန်မှာနှစ်ယောက်တွဲပြီးမြင်လာတဲ့ခါကျတော့ရတနာ live စေးတွေလုပ်တယ်ရတနာ live စေးလုံးဒီမြေ live လေးတွေနောက်ပိုင်းကျလာငားတဲ့အချိန်ကျတော့မတူတဲ့ line လေးကိုလည်းခွဲထွက်ချင်တာလည်းတချောင်ပြီးတော့အဓိကအမြေကိစ္စကကျတော့သူတို့ကကျွမ်းတယ်ตัวจวนน่ะคาจาเมนูมี live เลยลงอยู่เนี่ยมาถ้าเสร็จไป live stream ขึ้นตัวอ่ะป่ะเนาะไม่รู้จวนน่ะสรเอากูจะไปเสร็จไปแล้วโอเคป่ะครับอมีโรงงานก็กูเจอรู้มีตาสุก็เลิกลาตาหนิเตียยังจาไปดิจาไปพี่แล้วนาทุกครั้งจารอมีตาสุก็เลยเปลี่ยนลงมาเว้ยหนีได้คาจารอเปลี่ยนลงอ่ะมียางกงมาแล้วหนีได้คาจารอยางกงอ่ะมีซาทะဖြစ်ပေါ့ပြီးတော့နောက်အသီးမိတ်ဆွေတွေကလည်းတောင်ကြီးဂလိုဘယ်မှာရှိတဲ့ခါကျတော့အဲ့နေပယ်တွေကကိုကျွမ်းကျင်တဲ့ခါကျတော့ဟိုအမှားနေတဲ့နေအောင်လို့လုပ်လို့ရတာပေါ့နော်ပြီးတော့တနေရပြောလိုက်ရင်တော့ဒီမြေကတော့ဘယ်နားမှာရှိတယ်ဘလို့မြေပေါ့ရာခိုင်နှုန်းတော်တော်များများပေါ့လေတရားရာခိုင်နှုန်းတော့မသိပါဘူးရာခိုင်နှုန်းတော်တော်များများသိတဲ့ခါကျတော့အမှားကင်းအောင်လို့လုံနိုင်တာပေါ့လေအမှားကရောလုံနိုင်တဲ့ခါကျတော့အဓိကကတော့ကိုရီးယားရဲ့မီယူဖလာပေါ့မိဘစည်းဝါးဖြစ်တဲ့အတွက်ကြောင့်လို့ဒီမီယူကိုကလည်းဆက်ပြီးတော့မှလုံနိုင်တာပေါ့ပြီးတော့ကိုကျော်တို့မှသွားနိုင်လာနိုင်တဲ့စွမ်းအားရှိရန်ကုန်လာတော့လေကို့အိမ်ပဲပြင်ဦးလင်းသွားတော့လေကို့အိမ်ပဲကို့မြို့ပဲစသဖြင့်ပြီးတော့တောင်ကြီးမှာလည်းအကူရီအမတွေရှိတဲ့ခါကျတော့လေကို့မြို့ပဲကို့အိမ်ပဲဆိုတဲ့ခါကျတော့ဒီနေရာတွေအားလုံးကကိုနဲ့အလုံးကကိုအိမ်ပြီးတော့ကိုအိမ်ပဲဖြစ်နေတဲ့ခါကျတော့အစိမ့်တသက်ကြီးမဖြစ်ဘူးပေါ့လေဟိုမတည့်တဲ့နေရာမျိုးပေါ့နော်ဥမာကိုမရောက်ဖွေးတဲ့နေရာတခုကိုကသွားပြီးတော့မှဒီမြေလာရောင်းပေးဆိုလို့ရှိရင်တော့ရောင်းပေးချင်မှရောင်းပေးနိုင်ပါလေမရောင်းလည်းမရောင်းရဲဘူးကိုကကြတော့ဟိုပြီးတော့တချို့ဆိုတော့ရှိပါတယ်ဟိုမြေခွက်လိုက်လွှင့်မှုလာအပ်တာမျိုးရှိတယ်ဒါပေမဲ့ကိုကရန်ကုန်နေအထိုင်ချပြီးတော့ပဲတခြားနေရာမှာသွန်လွှင့်ရမှာမျိုးဆိုလို့ရှိရင်မျက်နှာတော့မလွှင့်ဖြစ်ဘူးမြေခွက်လိုက်လွှင့်မှုလာအပ်ပြီဆိုလို့ရှိရင်အဲ့နေရာတော့ကိုလည်းအရင်ရအောင်သွားကြည့်အခုကမြေခွက်လွှင့်ကျင်လို့ပါဆိုဟုတ်ကဲ့ဘယ်တော့လွှင့်မှာလဲသုံးရနေ့လွှင့်မယ်ဆိုလို့ရှိရင်နှစ်ရနေ့ရောက်မယ်သုံးနေ့လွှင့်မယ်ဆိုတာမျိုးလုံးလို့မရအောင်ပြန်လို့တော့အဲသုံးရနေ့လောက်လွှင့်နေတယ်ဆိုလို့ရှိရင်28 28လောက်ထဲကသွားအဲမြေခွက်နေရာကိုသွားကြည့်ပါလေလောက်အောင်မယ်ဆိုတော့သွားကြည့်ဆိုတဲ့ခါကျအဲ့လိုမျိုးအချိန်ပေးပြီးသွားနိုင်လာနိုင်တာမျိုးကြာနှစ်ယောက်စလုံးမှအဲ့လိုမျိုးရှိရပါတော့အဲ့လိုမျိုးကြည့်ပြီးတော့မှပဲအဆင်ပြေမဲ့အခါကျတော့ခုနကသူပြောသလိုပဲမျိုးဟိုကိုအိမ်တို့လိုမျိုးဖြစ်နေတဲ့ခါကျကိုကသွားကြည့်လို့လည်းရတယ်အဲသွားကြည့်ပြီးတော့မှဒီဟာအဆင်ပြေရလားမပြေရလားအထူးဖြစ်စားကြုံစားနိုင်ဆိုတော့အရင်ကမှဒီဟာရဲ့အရင်တောင်းဝန်ကြီးရဆိုတဲ့ခါကျလေအဲ့လိုမျိုးသွားကြည့်ပြီးတော့မှလောက်ရတဲ့ခါကျဒီရင်းနှီးနေတဲ့နယ်ပယ်ဖြစ်တဲ့ခါကျတော့အဲ့လိုမျိုးကြတော့ခြောက်လို့ဖြစ်သွားတာပေါ့နော်ဒီကပြီးတော့မြေလုံငန်းလောက်တာကတော့ဥပဒေနဲ့ကလည်းဟိုလုကင်းမှပဲလှုပ်လို့ကောင်းတဲ့ခါကျစွတ်လို့လို့မရဘောလေဒါမဲ့လည်းဒါကတော့နည်းနည်းလေးဟိုကိုယ်ရလက်လန်းမိတယ်လို့မျိုးဖြစ်နေတဲ့ဟာလေးတွေပဲလောက်တာပါအကုန်လုံးတော့မလောက်ပါဘူးလာအပ်တယ်တနင်္ဂနွေတော့လာအပ်တယ်မလောက်ကြောက်လို့မြေတော့မစုဘာလို့လဲဆိုတော့ဘာလို့မြေမစုလဲဆိုတော့အစတည်းကကိုကျော်တို့မှမြေရရှိပြီးသားပဲဆိုတော့သိပြီးစုစရာမလိုစုရမှာတော့တခြားဟာတွေပဲဥမာအစီတွေပါတွေစုရမှာမင်းများစားပြီးတော့မှာမဟာမျိုးကြည့်ရမဟုတ်ပါဘူးငါကပြောတာပါငါကပြောတာပါရပါတယ်ဟိုမြေလိုက်လာလို့တဲ့ခါကျအမြဲတမ်းနှစ်ယောက်တွေ့ပဲငားကြအများအခါကျမျိုးတို့ဆဆချင်းကတော့တိတ်တော့မသိဘူးဆိုပေမဲ့လည်းကိုရီးယားကျတော့ဟိုတင်ယူလို့ရတဲ့ခါသူကလည်းသိရဲသူတကူလိုအပ်တဲ့အကြံပေးရမယ်ဆိုလို့ရှိရင်လည်းသူမိဘတွေကစားအကုန်လုံးထောက်ပံ့ပေးရတဲ့ခါကျတော့လုံရင်းနဲ့ကျတော့သိလာပါဘောနော်ဒီခါလောရခါအရင်ကအချိန်ကြီးတွေ့များလာပြီဆိုတဲ့ခါကျသိသွားတာပေါ့သူပဲကားမောင်းတာရောစီစဉ်တာရောဘာရောညာရောကိုကလိုက်လွှင့်တဲ့ချိန်ကျတော့မိတ်ကလေးပြင်မြောင်းလိုက်တော့လှင်လိုက်တာကျဲမြေခွက်ကြီးဟာလိုက်တော့လိုက်ရပါဘို့လေဒါပေမဲ့အဓိကအဆဆုံးစီစဉ်ရတာဒါပေမဲ့သူကတော့ပို့ပြီးပြင်မှန်းတာပေါ့ကျွန်တော်ထက်ပ
ူပင်မန်းတာဗောအဲ့ထိုင်နေရတာကသူပူပင်မန်းတာတို့ပဲကြည်နေရလေဟောအေးပင်မန်းလေးနာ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 ငါပဲလုပ်မှာငါပဲလုပ်ဩအေးနာနာနာငါပဲလုပ်မှာငါပဲလုပ်ဟောစရာကြီးမတည်သူများဘာမှမလုပ်ဘဲငါတို့ထိုင်နေကြရနေအောင်เนาะဟုတ်ပါတယ်ဟိုကတောင်းမှန်ပါတယ်အမပါရင်လည်းခွင့်လို့ပါအခုတော့အေးစစ်စစ်ပါပဲတခုခုထူကြရဲဆိုတော့ပြောမှာ live လွှင့်နေတဲ့အချိန်ကျရင်လည်းအခုကျွန်တော်တို့ viewer တွေမြင်နေရလေ 1k တို့ 2k တို့သိရမလားမဟုတ်ဘူးအကြည့်နေလို့တယောက်ကိုတော့တစ်သိန်းလောက်တော့လက်ဖွဲ့ရင်တော့မင်္ဂလာဆောင်ဒါမှမဟုတ်တယောက်တစ်သိန်းလောက်လက်ဖွဲ့တော့မင်္ဂလာဆောင်မ 2k ဆိုရင်တစ်သိန်းနဲ့မြောက်ကြည့်လိုက်2000ဆိုရင်တယောက်တစ်သိန်းလက်ဖွဲ့ရင်ဘယ်လောက်ရမလဲသိန်း2000တောင်ရမှာဒါဆိုရင်တော့ကိုကျော်တို့နှစ်ယောက်ဘောအောင်တိဆောက်နိုင်မှာအဲ့လိုမျိုးမလုံးနိုင်သေးသေးကိုကျော်တို့လည်းယူမှလည်းမဟုတ်ရှစ်လည်းမရှစ်ပါနဲ့လို့ပဲပြောချင်ပါတယ်ဟုတ်ပါဘူးအဓိကကတော့လေအဲ့ပြီးခဲ့တဲ့ဒီမြေလိုက်တွေလွှင့်တဲ့အင်အားစီမံကိန်းတွေလွှင့်တဲ့အချိန်ကျတော့အဲ့ဒီမှာမင်္ဂလာဆောင်တဲ့ scene လေးပါသွားတယ်အဲ့ scene ကိုကြည့်ပြီးတော့မှကိုတော့မင်္ဂလာဆောင်ပြီးသွားလို့ပဲထင်ကြအောင်တော့လေယူပြီးသွားပြီယူပြီးသွားပြီမြွားတေဦးလို့ယူရင်ချိတ်ချိတ်တယ်လို့ဘလုံးဝင်ထဲမှာကြီးမမှာဟုတ်ပါဘူးအဲ့ဒီကိစ္စကတော့ညီမလေးရဲ့မီဒီယာဆိုတော့အခုဒီမှာရှိနေတဲ့မီဒီယာတွေကိုတော့ပြောတာမဟုတ်ဘူးပေါ့ဟိုလိုမျိုးအာဗာမီဒီယာမြေခံထားတဲ့ပေးစီရှိရလေဒါလည်းအားလုံးသိပြီးသားပါအဲ့ရနေပြီးတော့မှဖွာလိုက်ဒါပေမဲ့သူတို့အထဲမှာရေးထားတာကတော့ကြော်ညာရိုက်တဲ့ဟာအမှန်ပဲဒါပေမဲ့တိုက်တယ်ကကြတော့ထင်အောင်ထင်မှားရေးတဲ့ခါကျလူတွေကဘယ်တော့မှအဲ့ထဲဝင်ကြည့်တာမဟုတ်ဘူးလေသိရမှာအဲ့ဘောကြည့်ပါဒီလိုမျိုးတွေထင်တာဒါပေမဲ့ဘာဖြစ်ပေါ့ဘာဖြစ်ပေါ့ဘာဖြစ်ပြောစရာရှိနေရောလဲနာမည်ကြည့်ရပါတော့ခုထိကိုမမေ့ဘူးပေါ့ပြောင်းလဲမှုဆိုတော့ကိုကျော်ကတော့ဘန်ကောက်သွားမယ်ဖြတ်ဖောက်ချုပ်လုပ်မယ်အဲပြောင်းလဲမှုကြီးတစ်ခုရှိမယ်ပေါ့နော်ဆွေမြနိုးကတော့အခုလောလောဆယ်တော့မရှိသေးဘူးကိုကျော်တို့ပုံမှန်ပဲအဲ live လေးတွေလွှင့်မယ်အဲကိုကျော်ခီးလေးတွေသွားမယ်ပြီးတော့အင်ကြီးဆိုင်လေးဆိုင်ကိုကျော်တို့ပြင်ဦးလင်မှာဖွင့်ထားတယ်ပြင်ဦးလင်ရောက်ရင်လည်းလာခဲ့ကြဖို့ဒီဟာညီလေးညီမလေးတွေလည်းဖွင့်ပွဲတော့မဖွင့်နိုင်သေးလို့မဖိတ်သေးတာညီမလေးတို့ပြင်အဲပြင်ဦးလင်ကိုအလုပ်ကိစ္စနဲ့တော့၎င်းအဲကိုအောက်ကိုလာလေပြီးတော့တော့၎င်းကျုံရင်လည်းဝင်ခဲ့ကြပါအခုကြည့်နေတဲ့ပရိသတ်တွေအကုန်လုံးလည်းပြင်ဦးလွင်မှာရှိရင်ပဲဖြစ်ပြင်ဦးလွင်လာလေရင်ပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့စိုင်လေးကိုလာခဲ့ကြပါစိုင်နာမည်ရော style လို့ပေးထားတယ် style လို့ fashion လို့ပေးထားတယ်မန်နေလာရှိုးမန်နေလာရှိုးလမ်းမကြီးပေါ်မှာပဲပေါ့နော်စံပြကားကြီးအကျော်လေးမှာပေါ့ဟုတ်ကဲ့ပါ marketing ကောင်းတော့နော် marketing ကောင်းလားဟာကဲအခုကျွန်တော်တို့ရောင်းနေတောင်းချမ်းနေစီဝါရီရတောင်းချမ်းနေအတွဲသမီးတို့ရဲ့စိုင်ရဲ့အလို big customer ကျွန်တော်တို့ရောင်းတဲ့အင်ကြီးကိုအကူကဝင်ဝဲတယ်အဲ့တော့အဲ့ပြင်းဦးလည်းနေပြီးတော့တဲလာတဲလာအတုံးကြီးနဲ့တဲလာမင်းအကူကိုပေးပါအကူပေးပါအကယ်၍များမင်္ဂလာပေါ့အားလုံးပြောနေမင်္ဂလာဆောင်ပြည့်တယ်ဆိုရင်ကိုကျော်တို့ကလေးငါးလာပိုင်းပေါ့ငါးလာပိုင်းအပူဆုံးချိန်မှာเนาะကိုညီနန္ဒရဲ့ထောပတ်ထမင်းကိုလာမဲ့လူတွေကလည်းများတဲ့ခါကျတော့သူ့အနာဘောလုံးဝင်ကြီးထဲမှာကျွေးมาဖြစ်ပါတယ်ဟုတ်လေညီလေးကိုဟန်းကျတော့သူက limit လေးလောက်ထားတယ်ဒါပေမဲ့အခုဟိုတနေ့ကဟိုဝါကြီးလေဘယ်ဟာကြီးလေအပွဲ100နေရာလောက်ချက်လို့ရဟိုဝါကြီးဝင်တယ်မကောက်ဘူးအဲ့ကောင်300လောက်ချက်လို့ရတယ်အဲ့ဒါကြီးဝင်ထားတယ်ဝင်ထားတယ်အားပြဒနာမရှိ easy ပဲညီလေးတို့နဲ့စဖွင့်ပါတယ်အဲ့ဒါအဲ့ဇာလံအမှန်တမ်းပြောပြရင်လေကျွန်တော်အခုကြုံလို့ပြောပြကြည့်ပြဘူးလုံးဝမကြည့်ပြတော်သေးရောတော်သေးရောဒါပေမဲ့လူကကြည့်စရာမလို့ဒီကားတကားကပေါက်လားဒီ character တခုကပေါက်လားမပေါက်လားဆိုတာ comment တွေကိုကြည့်လိုက်တာနဲ့ကိုယ့်ဘက်ကိုဒီတိုင်းထိုင်နေတာကိုယ့်စီကိုရောက်လာတာလေဒါဆိုဒီကားပေါက်ပြီဟာလာဥယျာပါဆုံးရတော့ဘလောက်တကြီးရလဲဆိုဥယျာနဲ့ခေါ်တဲ့ခါကျတော့စုံးသွားတယ်ဥယျာကြီးကိုတော့မြင်ဘလို့ဖြစ်လို့ဥယျာကိုပြောနေကြတာမဟုတ်ဘူးထုံးမထမင်းစားတဲ့နေရာလေထုံးမထမင်းစားတဲ့နေရာလေဥယျာပြောတယ်ဟုတ်တော့ကြောင်ညာနေလဲတောင်းလျှောက်တော့တက်တယ်ကွာသမီးစိုးဟွာလေတောင်းလျှောက်တော့အကို့ ID နေလဲတွေ့ဒါပေမဲ့ဥယျာဆိုနာမည်မသိဘူးလေဥယျာမပါဘူးလို့ဥယျာစုံးသွားပြီတဲ့ဩဘလောက်များလဲပေါ့နော်ဆိုတဲ့ခါကြတော့အဲ့လိုမျိုးပေါ့အိမ်တော်ကြီးအရှုပ်ရှင်းနေလဲဖြစ်မှာဆိုတဲ့ခါကျတော့အိမ်တော်ကြီးကိစ္စတွေကိုစိတ်ဝင်စားသေးပါဘူးခလေးကငယ်သေးတယ်ခလေးကငယ်သေးတယ်ကိုကလေကိုတို့ကငကိုတွေကကိုတို့တွေခီးသွား9ယောက်စားရိုက်ကြတယ်ပေါ့ကိုကအဲ့လို group လေးနဲ့ကိုကသဘောကျတယ်ပွင့်လင်းပြောရင်ဒါကြော်ကြော်ရဲ့ညီမလေးရဲ့ညီထွက်ခေါင်ရဲ့3ယောက်ဆိုရင်ကိုအရန်ချစ်တယ်မေးကြည့်တွေ့ပြီဆိုရင်ตุติเรอกูก็เลยจ้อจ้อแม่นาก็ជីပြီးတော့ยีနေတာပဲဆိုပြီးတော့လေတလားတစိမ့်စိမ့်ကြည်ဟာเนาะအဲ့လိုကြီးမလုပ်အောင်လေ